ပုံမှန်905ခခွေနဲ့တရားစွဲခံထားရတဲ့မကွေးကျောင်းနိုင်စီရတော်ဦးပေါမခါကိုဒီကနေ့ဒီဇင်ဘာလ22ရက်နေ့မှာကမာယူးမြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပါတယ်ဒီကနေ့ရုံးချိန်မှာတော့တရားလိုဘက်ကအမှုနဲ့ပတ်သက်ပြီးတရားရုံးသို့ဦးတန်းလျှောက်ထားတဲ့ရှောက်လာမှာရေးထိုးထားတဲ့လက်မှတ်ကွဲလဲမှုကြောင့်အမှုရုပ်သိမ်းပေးရန်စီရတော်ဘက်ကရှောက်ထားမှုနဲ့ပတ်သက်ပြီးတရားလိုကိုစစ်ဆေးခဲ့တယ်လို့သိရပါတယ်အဲ့လိုစစ်ဆေးရမှာတရားလိုကဦးတန်းလျှောက်ထားလွှာပေါ်ကလက်မှတ်မှာသူ့လက်မှတ်မဟုတ်ကြောင်းလျှောက်ထားလွှာရဲ့အနောက်ဘက်မှာပါတဲ့ဆောင်ရွက်ပေါ်ကလက်မှတ်ကသာသူ့လက်မှတ်ဖြစ်တယ်လို့ထွက်ဆိုခဲ့ပါတယ်အဲ့လိုထွက်ဆိုခဲ့တာကြောင့်စီရတော်ဘက်ကလက်မှတ်ကွဲလဲမှုနဲ့ပတ်သက်ပြီးအမှုရုပ်သိမ်းပေးရန်လျှောက်ထားမှုကိုဒီဇင်ဘာလ22ရက်နေ့မနက်ဖြန်ရုံးချိန်မှာတရားရုံးကကြားဖြတ်အမိန့်ချမှတ်ပေးမယ်လို့သိရပါတယ်ဒီနေ့ရုံချိန်မှာမကွေးကျောင်းစီရတော်ဥပမောခကိုရုံထုတ်စစ်ဆေးတဲ့အခြေအနေနဲ့ပတ်သက်ပြီးအမျိုးသားရေးတက်ကြွလှုပ်ရှားသူဦးအောင်မြိုင်ကအခုလိုပြောပါတယ်ဒီနေ့အမှုအခြေအနေကတော့ပြီးခဲ့တဲ့ရင်းတစ်ပတ်ရုံချိန်တော်ကထိန်းဆိုထားတဲ့ကိစ္စကိုဆောင်ရွက်ဖို့ဖြစ်ပါတယ်ထိန်းဆိုထားတာဘာလဲဆိုတော့ဥတိုက်လျှောက်ထားလွာပေါ်မှာတရားလိုဖြစ်သူရဲ့လက်မှတ်မဟုတ်ကြောင်းထွက်ဆိုတဲ့အတွက်ဥတိုက်လျှောက်ထားလွာဟာလက်ရင်းလက်မှတ်မမမကံဖြစ်နေတဲ့ဥတိုက်လျှောက်ထားလွာဖြစ်ကြောင်းပေါ်ပေါက်နေတဲ့ကိစ္စကိုကြားပြအမိန့်ချမှတ်ပေးမယ်လို့ထိတ်ဆိုတာဖြစ်ပါတယ်။အဲဒီထိတ်ဆိုထားတဲ့အပေါ်မှာပြီးခဲ့တဲ့အပတ်တုန်းကလည်းဒါမဆုံးပြနိုင်ပါဘူး။အဆင်သင့်မဖြစ်သေးလို့ဒီလိုအကြောင်းများနဲ့နောက်တစ်ပတ်ထပ်ချိန်တာပါ။ဒီနေ့ရုံချိန်မှာကြတော့တရားလိုဥတန်းတော်အောင်ကိုလည်းခေါ်ထားပြီးတော့သူကလည်းရုံချိန်ကိုရောက်ပါတယ်။ရောက်ပြီးတဲ့အခါမှာဒီဥတိုက်လျှောက်ထားလောအနေထားပေါ်မှာသိသိချာချာဒီဘက်ကကြည့်နေတာတင်ပြထားတဲ့ကိစ္စကိုပြောပြပြီးတော့တရားသူကြီးကစစ်ဆေးပါတယ်။အကွေးကျောင်းစီရတော်ဦးပေါမခါဟာပြီးခဲ့တဲ့2016ခုနှစ်အတွင်းကအမေရိကန်တန်ယုံရှိမှာမြန်မာနိုင်ငံမှာရိုဟင်ဂျာမရှိကြောင်းဆန္ဒဖော်ထုတ်ခဲ့တဲ့အတွက်ငြိမ်းစုစီပုံမှန်19ပုံမှန်905ခခွေးတို့နဲ့တရားစွဲဆိုခံထားရတာဖြစ်ကဥပမာခမတရားရုံးသို့တွားရောက်တရားရင်ဆိုင်ခြင်းမရှိတာကြောင့်တရားရုံးမှဖမ်းဝရမ်းထုတ်ခဲ့တာဖြစ်ပါတယ်အဲ့လိုဖမ်းဝရမ်းထုတ်ခဲ့ပြီးနောက်2019ခုနှစ်နိုဝင်ဘာလ12ရက်နေ့မှာတော့ဥပမာခဟာဆန္ဒပြပွဲတစ်ခုအတွက်မြောက်ဒဂုံမြို့မှာ ES ခန့်မှာခွင့်ပြုချက်လာရောက်တောင်းခံစဉ်ဖမ်းဆီးခံခဲ့ရပြီးရန်ကုန်တိုင်းဒေသကြီးတန်ခမဟာနာယကအဖွဲ့ထံပို့ဆောင်လူဝေလဲစီကေကဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပါတယ်အဲ့ဒီနောက်နိုဝင်ဘာလ22ရက်နေ့ယုံကြည်မှာငြိမ်းစုစီပုံမှန်19နဲ့ကမာရွတ်တရားရုံးကထောင်ဒဏ်တလချမှတ်ခဲ့က905ခခွေအမှုကိုဆက်လက်စစ်ဆေးနေတာလည်းဖြစ်ပါတယ်